စာဖတ်ခြင်းရဲ့အကျိုးကျေးဇူးများနံပါတ်၁ဥနှောက်ကျမ်းမာရေးကောင်းမွန်ခြင်းလိလာမှုတွေအရစာဖတ်တဲ့သူတွေဟာအသက်ကြီးလာတဲ့အခါမှာမဉဏ်ဆုံးရှုံးမှုယောဂတွေခံစားရတာနည်းပါတယ်တဲ့ဥနှောက်ဆိုတာမသွေးပဲထားရင်တုံးသွားတတ်ပါတယ်စာဖတ်ခြင်းကဥနှောက်ကိုအမြဲသွေးပေးနေတယ်လို့ပါပဲနံပါတ်၂စိတ်ဖိစီးမှုလျှော့ချခြင်းအလုံးမှာစိတ်ဖိစီးမှုများတာပဲဖြစ်ဖြစ်မိသားစုထဲမှာစိတ်ဖိစီးမှုများတာပဲဖြစ်ဖြစ်စာဖတ်လို့နင်မျောသွားတဲ့အချိန်မှာတော့အားလုံးကိုမေ့လျော့သွားတတ်ပါတယ်။ဒါကြောင့်စာဖတ်ခြင်းဟာလည်းစိတ်ဖိစီးမှုကိုလျှော့ချနိုင်တဲ့နည်းလမ်းတစ်ခုပါပဲ။နံပါတ်3ဘ ഹു ဒ္ဒရာခြင်းသင်ဖတ်သမျှအရာအားလုံးကိုသင်ရဲ့အုံနှောက်ကသိမ်းဆဲပါတယ်။ထိုဘ ഹു ဒ္ဒများစွာဟာသင်ရဲ့နေ့စဉ်ဘဝမှာအရန်ကိုအသုံးဝင်ပါတယ်။စာဖတ်ခြင်းကသင်ကိုပုံမှန်ရင်းချက်တဲ့သူတစ်ယောက်ဖြစ်လာစေပါတယ်။လောကရန်တရားကိုပုံမှန်မြင်ဆိုင်လာနိုင်အောင်လည်းကူညီပါတယ်။တဲ့မှာဘ ഹു ဒ္ဒတွေများစွာရှိနေတဲ့အတွက်ပြဿနာတွေကိုဖြေရှင်းရမှာအရင်ထပ်ပုံမှုအဆင်ပြေလာမှာသိကြပါပဲ။နံပါတ်၄ဉာဏ်ရည်တိုးတက်လာမှုစာဖတ်တဲ့အခါမှာဝတ္ထုတုပ်ဖတ်တဲ့စားပါတော့အဲ့ဒီဝတ္ထုတွေကဇက်လောင်ရဲ့ဇယိုက်ကိုမှတ်ရပါတယ်။ဒါမှသာစာဖတ်လို့အဆင်ပြေမှာဖြစ်ပါတယ်။တကယ်တော့စာဖတ်ခြင်းကမတိမတာနဲ့သင်ရဲ့မှတ်ဉာဏ်ဆွဲရည်တွေကိုတိုးတက်အောင်လှုပ်ဆောင်ပေးနေပါတယ်။နံပါတ်၅စင်ချိန်ချင်းချိန်ဉာဏ်တိုးတက်လာခြင်းစာဥစာပေများစွာဖတ်တဲ့အတွက်တစုံတစ်ခုစဉ်းစားပြီဆိုရင်စာမဖတ်တဲ့သူနဲ့ကွာခြားပါတယ်။ဒေါသကိုလည်းထိန်းချုပ်နိုင်စွမ်းရှိပါတယ်။စဉ်းစားချင်းချိန်နိုင်မှုမှလည်းသူများတတ်ကိုပိုတာပါတယ်။နံပါတ်6အာယုံစူးစိုက်မှုတိုးတက်လာခြင်းစာဥတုပ်ကိုဖတ်တဲ့အခါထိုစာဥပ်ကိုအာယုံစူးစိုက်မှုအပြည့်ထားရပါတယ်။ဒါကြောင့်စာဖတ်တာများလာတဲ့အခါအာယုံစူးစိုက်မှုအပိုင်းမှလည်းပုံမှန်ကောင်းမွန်လာတာကိုတွေ့ရပါလိမ့်မယ်။သင်ရဲ့လက်တွေ့ဘဝမှလည်းအရာရာပိုအာယုံစိုက်နိုင်လာတာကိုတွေ့ရပါလိမ့်မယ်။နံပါတ်9အထီးမကြံမှုစာအုပ်တွေဟာအကောင်းဆုံးဖော်မွန်တွေပါပဲသူတို့ကတင့်ကိုအထီးမကျန်အောင်ကူညီပေးပါလိမ့်မယ်တကယ်စာအုပ်တုပ်ထဲမှာစီးမျောသွားရင်ထိုင်ရာကမထကျင်တော့ပါဘူးနံပါတ်၈အတွေ့အကြုံများကိုရယူနိုင်ခြင်းတချို့စာအုပ်တွေကအချိန်တွေသွေးတွေချွေးတွေရင်းနှီးပြီးမှရထားတာပါတင်ကထိုအတွေ့အကြုံတွေကိုပတ်စံအနည်းငယ်နဲ့ဝယ်ယူဖတ်ရှုရတာပါဘလောက်များတင့်အတွက်အကျိုးရှိလိုက်တယ်လဲပြန်တွေးကြည့်လိုက်ပါပန်းနိုင်တစ်ခုကိုသွားခြင်းရင်အဲ့ဒီပန်းနိုင်ကိုအရင်ဆုံးရှောက်ဖူးတဲ့သူတွေစီကအတွေ့အကြုံတွေကိုလေ့လာရပါတယ်ဒီလိုရဖို့ကစာအုပ်တွေကိုအားကိုးရမှာပါ။ဒါကြောင့်စာအုပ်ဝယ်ဖို့မနှမျောပါနဲ့။ဘလို့စာတွေဖတ်တင်လဲ။ဒီမေးခွန်းကကျွန်တော်စာဘက်ပရိသတ်အချို့ Facebook ပေါ်မှာခဏခဏမေးလေးရှိတဲ့မေးခွန်းတစ်ခုပါ။တခါတလေ comment box ထဲမှာမေးတယ်။တခါတလေ message box ကနေမေးတယ်။ဒါကမေးတဲ့မေးခွန်းတစ်ခုပါပဲ။သူတို့အရင်ကစာဖတ်တာဝါသနာသိမ့်မပါပေမဲ့အခုဖတ်ချင်လို့အားကိုးတကြီးမေးတာပါ။ကျွန်တော် Facebook page မှာလည်းဖြေဘူးပါတယ်။အခုလေဒီစာအုပ်ကိုဖတ်နေတဲ့ပရိသတ်ကြီးတွေထဲမှာဘလို့စာအုပ်တွေဖတ်တင်လဲဆိုတာကိုသိကျင်တဲ့သူတွေအတွက်ဖြေပေးလိုက်ပါတယ်။အရင်ဆုံးပြောချင်တာကအစိတ်တောက်မဖြစ်တဲ့စာပေဆိုအကုန်လုံးဖတ်လို့ရပါတယ်။အစိတ်တောက်စာပေဆိုတာကစာဖတ်သူကိုကောင်းကျိုးမဖြစ်စေပဲဆိုးကျိုးပဲဖြစ်စေတဲ့စာပေမျိုးပါ။စာဖတ်တာများလာရင်သဘောပေါက်လာပါလိမ့်မယ်။တခြားစာအုပ်တွေကတော့အကုန်ဖတ်လို့ရပါတယ်။လူတိုင်းဖတ်တင်တဲ့စာအုပ်မျိုးစားကတော့နာမည်ကျော်တွေရဲ့အထုပ်ပတ္တိတွေပါပဲ။ဥပမာလင်ကွန်အိုင်စတိုင်မဟာတမဂန္ဒီစတဲ့နာမည်ကျော်များကြောင်းရေးထားတဲ့စာအုပ်တွေပါဒီလိုစာအုပ်တွေကအဖိုးမပြတ်နိုင်တဲ့ဘုဒ္ဓတရားတွေကိုပေးပါတယ်သူတို့တွေဘယ်လိုမျိုးအောင်မြင်အောင်လုပ်ခဲ့လဲသို့မဟုတ်ဘယ်လိုမျိုးဘဝကိုဖျက်ဆီးခဲ့တယ်လဲဆိုတာကိုကွက်ကွက်ကွင်းကွင်းမြင်နိုင်တယ်လို့တင်ကိုယ်တိုင်ကလည်းဘဝမှာအောင်မြင်ခြင်းတဲ့သူတရားဖြစ်ချင်လာပါလိမ့်မယ်ဒီလိုစာအုပ်မျိုးတွေကတကယ်ကောင်းတဲ့စာအုပ်တွေကြီးပဲဆိုရင်ဈေးတော့နည်းနည်းကြီးတတ်ပါတယ်ဥပမာဈေးက 5,000 6,000 လောက်တော့ရှိတတ်ပါတယ်ဒါကလည်းတင်ဖုံးမိဖြစ်တာလောက်ပဲရှိပါတယ်စာအုပ်အသေးလေးတွေကိုမစိုးလိုပါဘူးပတ်စံမတတ်နိုင်လို့စာအုပ်အသေးလေးတွေဖတ်ရင်လည်းဖတ်နိုင်ပါတယ်ဒါပေမဲ့တကယ်ကောင်းတာကအပြည့်စုံရေးထားတဲ့စာအုပ်ကြီးတွေပါနောက်တစ်မျိုးကစိတ်ဓာတ်တက်ကြွစေတဲ့စာအုပ်မျိုးတွေပါတက်ကြမ်းလို့တော့အများခေါ်ကြပါတယ်ဒါပေမဲ့အဲ့ဒီလိုစာအုပ်မျိုးတွေအများကြီးတော့မဖတ်စေချင်ပါဘူးတချို့ကအများကြီးသာဖတ်တာတခုမှလည်းမလိုက်နိုင်ဘူးဒီတော့ကိုယ်အကြိုက်ဆုံးစာအုပ်တွေ့တဲ့နေ့အဲ့ဒီစာအုပ်ကိုပဲခဏခဏပြန်ဖတ်ပါအဲ့ဒီတဲကအချက်တွေကိုစည်ရင်းထုတ်ပါပြီးရင်တစ်ချက်ချင်းစူးစမ်းပါနောက်တစ်မျိုးကအသက်မွေးဝမ်းကြောင်းနဲ့ပတ်သက်တဲ့စာအုပ်မျိုးပါ။သင်ကဒီဇိုင်နာဖြစ်ချင်ရင်ဒီဇိုင်နာနဲ့ပတ်သက်တဲ့စာအုပ်မျိုးပေါ့။သင်အသက်မွေးဝမ်းကြောင်းနဲ့ပတ်သက်တဲ့စာအုပ်တွေဖတ်ပါ။နောက်တစ်မျိုးကဘာသာစကားနဲ့ပတ်သက်တဲ့စာအုပ်မျိုးပါ။ကောင်းတို့ရရာတငယ်ချင်းတွေလမ်းညွှန်တာတွေဝယ်ဖတ်ပါ။မဝယ်နိုင်ရင်စာကြည့်တိုင်းမှာအသွင်းဝင်ထားပါ။ကျွန်တော်အင်္ဂလိပ်စာလေ့လာတုန်းကတော့စာအုပ်တွေတော်တော်များများဖတ်ခဲ့ပါတယ်။ဒါပေမဲ့အခုမင်းရင်တော့ကျွန်တော်စာအုပ်နံပါတ်တွေမမှတ်မိပါဘူး။စာကြည့်တိုင်းမှာတွေးသမျှအကုန်ဖတ်ပါတယ်။လမ်းမေးမှာကောင်းတို့ရရာဝယ်ဖတ်ပါတယ်။ဒီတော့အတိအကျတော့လမ်းမညွန်တက်တော့ပါဘူးကို့ဘာသာရှာဖွေပြီးတော့ဖတ်ဖို့တိုက်တွန်းခြင်းပါတယ်အထက်ပါစာအုပ်မျိုးစားတွေပြင်အခြားစိတ်ဝင်စားဖို့ကောင်းတဲ့စာအုပ်မျိုးတွေလည်းဖတ်လို့ရပါတယ်အထက်ပါစာအုပ်တွေကတော့လူတိုင်းနဲ့တင့်တော်တဲ့စာအုပ်မျိုးတွေဖြစ်ပါတယ်အားလုံးပဲခုချိန်ကစပြီးစိတ်ဟာရကိုစာဖတ်ခြင်းဖြင့်ဖြည့်ဆွတ်ဖို့တိုက်တွန်းလိုက်ပါတယ်